ဟုတ်ပါပြီအဲ့တော့ပထမဆုံးကျွန်တော်အနေနဲ့ဒီ directory ရဲ့ဟို top level မှာကျွန်တော် new file နဲ့ docker file ဆိုပြီးတော့ file တစ်ခု create လုပ်ပြီးပါမယ်အဲ့တော့ဒီ file ထဲမှာကျွန်တော်တို့ကဒီ image docker image တစ်ခုစောက်ဖို့အတွက်လိုမဲ့ command တွေကိုဒီထဲမှာရိုက်ထည့်ပေးပါမယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့ကဘာကို specify ပေးရမလဲဆိုရင်ကျွန်တော်တို့ application အခြေခံထားတဲ့image တစ်ခုကိုအရင်ဆုံးspecify လုပ်ပေးရပါမယ်အဲ့တော့ကျွန်တော်တို့က node application ဖြစ်တဲ့အတွက် node 14ကိုသုံးမယ်လို့ docker file မှာကြေညာပေးထားပါမယ် okay ဒုတိယအနေနဲ့ကျွန်တော်တို့ကဒီကျွန်တော်တို့ရဲ့ HTML content တွေကို serve လုပ်ဖို့အတွက်server တစ်ခုလိုပါမယ်ပေါ့နော်အဲ့တော့ဒီမှာအလွယ်ကူဆုံးသုံးလို့ရတဲ့ server package တစ်ခုရှိပါတယ်အဲ့ဒါဒီ HTTP server package လို့ခေါ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ဒီ container ထဲမှာကျွန်တော်တို့က HTTP server ဆိုတဲ့package ကို install လုပ်မယ်လို့ကြေညာပေးရပါမယ်အဲ့တော့ run install -d global ပေါ့နော် HTTP server ဆိုပြီးတော့ specify လုပ်ပေးရပါမယ်ပြီးနောက်တစ်ခုကကြတော့ကျွန်တော်တို့ရဲ့ဒီ application source code တွေပေါ့နော်ဒီ app ရဲ့ source code တွေကိုတင်ထားခြင်းနဲ့directory တစ်ခုကိုကြေညာပေးရပါမယ်အဲ့ဒါတွေ့ပါတယ် vector ပြီးတော့ app ဆိုပြီးတော့ကြေညာလိုက်ပါဒါဆိုရင်ဒါကျွန်တော်တို့ရဲ့အခုဒီ source code တွေကို container ထဲမှာဆိုရင်ဒီ /app အောက်မှာတွားပြီးတော့တင်မယ်ဆိုပြီးတော့ဒါရည်ညွှန်းတာဖြစ်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီ dependency တွေကို install လုပ်ဖို့အတွက်ကျွန်တော်တို့ရဲ့ဒီ package.json file ကိုဒီ container တွေကိုပို့ထည့်ပေးရမှာဖြစ်ပါတယ်အဲ့ဒါကို copy ပြီးတော့ package star.json/ အဲ့တော့ဒီ command ဒီဘာကိုရည်ညွှန်းတာလဲဆိုရင်ကျွန်တော်တို့ရဲ့ဒီ package.json ရဲ့ package.log.json ရဲ့ကိုကျွန်တော်တို့ဒီ local machine နဲ့ကနေကျွန်တော်တို့ container တွေကိုကူးထည့်ချင်တယ်လို့ပြောချင်ပါတယ်အဲ့တော့ဒီ ./d ဘာကိုရည်ညွှန်းချင်တာလဲဆိုရင်ဒါဒီ package.json တွေကိုကျွန်တော်တို့ဒီ /app ထဲကို copy လုပ်လိုက်ပါလို့ပြောချင်တာဖြစ်ပါတယ်နောက်ဆုံးကြတော့ကျွန်တော်တို့ကဒီကျွန်တော်တို့ HTML content တွေကို serve ပေးမဲ့ server လည်း install ပြီးသွားပြီဟုတ်ပြီเนาะပြီးတော့ကျွန်တော်တို့ source code တွေကိုလည်းstore လုပ်ဖို့အတွက် directory ကိုလည်းကြီးညာပြီးသွားပြီပြီးတော့ကျွန်တော်တို့ရဲ့ app ရဲ့ dependency တွေကို list လုပ်ပေးထားတဲ့ package.json file ကိုလည်းကျွန်တော်တို့ရဲ့ container တွေက app directory အောက်ထဲကိုကူးပေးပြီးသွားပြီဆိုရင်ကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုရင်အဲ့ဒီ dependency တွေကို install လုပ်ဖို့အတွက်ကျွန်တော် run npm install ဆိုတဲ့ command ကို run ပေးရပါမယ်ပြီးရင်ကြတော့ကျွန်တော်တို့ရဲ့ဒီ application source code ဒီ local ရဲ့ application source code တွေကိုကျွန်တော်တို့ container တွေကိုကူးထည့်ပေးပါမယ်အဲ့ဒါအရင်လွယ်ပါတယ် copy dot အဲ့တော့ပထမ dot ကဘာဆိုလို့ရှင်လဲဆိုရင်အခုဒီ local ရဲ့က directory local directory ရဲ့ file တွေကိုဆိုလို့ရှင်တာဖြစ်ပါတယ် file တွေ folder တွေပေါ့နော်ဒီဒုတိယ dot ကတော့ကျွန်တော်တို့ရဲ့ဒီ work directory ဒီ container တွေက directory ကိုဆိုလိုချင်တာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီ application ကိုproduction ready ဖြစ်ဖို့အတွက် build လုပ်လို့ရပါတယ် run npm run build အဲ့တော့ combine လုပ်ပြီးသွားရင်ကျွန်တော်တို့ရဲ့ dist ဆိုတဲ့ folder တစ်ခုထွက်လာပါလိမ့်မယ်ဟုတ်ပြီเนาะအဲ့တော့အဲ့ဒီ dist folder ထဲမှာကျွန်တော်တို့ serve လုပ်ချင်တဲ့ content တွေအကုန်လုံးရှိနေပါလိမ့်မယ် okay အဲ့တော့ကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုရင်အခုကအဲ့ဒီ serve လုပ်ချင်တဲ့ content တွေကိုဒီ HTTP server ကို serve လုပ်ခိုင်းပါမယ်ပထမဆုံးကျွန်တော်တို့ဒီ app run မဲ့ port ကိုspecify လုပ်ပေးပါမယ်အဲ့တော့အခု port 8080မှာ run မယ်ဆိုပြီးတော့ပြောချင်တာပါပြီးတော့နောက်တစ်ခုကကျတော့ကျွန်တော်တို့ final run မဲ့ကျွန်တော် application final run မဲ့ command ကိုပြောပေးချင်ပါတယ်ပထမဆုံးက HTTP server ဒုတိယ argument က dist အဲ့တော့ line number 17ဒီဘာကိုရည်ညွှန်းချင်တာလဲဆိုရင်ဒီ HTTP server ကိုအသုံးချပြီးတော့ dist folder ထဲကကျွန်တော်တို့ရဲ့ content တွေကို serve ပေးပါလို့ပြောချင်တာဖြစ်ပါတယ်။ Okay ဒါဆိုရင်ဒါကျွန်တော်တို့ရဲ့ docker file create လုပ်တာအောင်မြင်သွားပါပြီ။အဲ့တော့ကျွန်တော်တို့တတိယအဆင့်အနေနဲ့ဘာလုပ်ပေးရမှာလဲဆိုရင်ကျွန်တော်တို့ရဲ့ docker file ကို build လုပ်ပေးရမယ်။
push လုပ်ပေးရမယ် release လုပ်ပေးရမယ်အဲ့ 3 ခုကိုမှတ်ထားပါမယ် build push release ဟုတ်ပြီနော်အဲ့တော့ okay အခုကျွန်တော်တို့တတိယအဆင့်အနေနဲ့ Heroku ကိုစပြီးတော့အသုံးချရမှာဖြစ်ပါတယ်အဲ့တော့ပထမဆုံးကျွန်တော်တို့မှတ်ထားရမှာကဒီ Heroku CLI ကိုကျွန်တော်တို့ install လုပ်ထားရပါမယ်ပြီးရင်ပထမဆုံး Heroku login လုပ်ပြရပါမယ်ဟုတ်ပြီနော် Heroku login လုပ်ပြီးတော့ကျွန်တော်တို့ဒီ web browser မှာ login သွားဝင်ပြရပါမယ်login ဖြစ်သွားပါပြီပြီးရင်ဒုတိယတစ်ခုကကြတော့ကျွန်တော်တို့က Heroku ပေါ်မှာ app တစ်ခု create လုပ်ပေးရပါမယ်အဲ့တော့ Heroku create ဆိုပြီးတော့နှိပ်လိုက်ပါ okay ဒါဆိုရင် Heroku ကနေ automatically ကျွန်တော်တို့ကို app တစ်ခု create လုပ်ပေးသွားပါတယ်ပြီးရင်ကျွန်တော်တို့က Heroku container login ဆိုပြီးတော့ရိုက်ပေးရပါတယ်ဒါဒီဘာလို့ဆိုလိုချင်တာလဲဆိုရင်ကျွန်တော်တို့ကအခု docker file specify လုပ်ထားတဲ့အတိုင်း docker image တစ်ခုကိုစောက်ပါမယ်အဲဒီစောက်ထားတဲ့ docker image ကိုကျွန်တော်တို့ကနေ Heroku ရဲ့container registry ရဲ့ကို push ပေးရပါမယ်အဲ့တော့ push ပေးရမယ့်အတွက်ကျွန်တော်တို့ကအရင်ဆုံးအဲဒီ container registry တွေကို login ဝင်ပေးရပါမယ် okay login ဝင်တာအောင်မြင်သွားပြီဆိုရင်စပြီးတော့ push လုပ်လို့ရပြီအဲ့တော့ push လုပ်ပေးဖို့အတွက် command က Heroku container push web ဒီဒါဆိုရင်အဲဒီကျွန်တော် specify ထားတဲ့အတိုင်း docker image ကိုစပြီးတော့ build လုပ်ပါပြီ docker image ကို build လုပ်ပြီးရင်ဒါကျွန်တော်တို့ push တန်းလုပ်ပေးသွားပါမယ်ဒီမှာတော့ခဏလေးစောင့်ရပါလိမ့်မယ် okay ဒါဆိုရင်ခု image ကကျွန်တော်တို့ရဲ့ဒီ Heroku docker registry တွေကို push ဖြစ်သွားပြီပေါ့နော်အဲကြရင်ကျွန်တော်တို့ကနောက်ဆုံး comment တစ်ကြောင်းအနေနဲ့ Heroku container release web ဆိုပြီးတော့ရိုက်ပေးလိုက်ပါဒါဆိုရင်ဒီ comment ဒီကျွန်တော်တို့ရဲ့run ရဲ့ container ကိုrelease လုပ်ပေးမယ် deploy လုပ်ပေးမယ်ပေါ့နော်ဒါနောက်ဆုံးအဆင့်ပါပဲဒါဆိုရင်အခုဒါကျွန်တော်တို့ရဲ့ application ဒီအောင်မြင်စွာနဲ့ဒီ deploy ဖြစ်သွားပါပြီဒါဆိုရင်ကျွန်တော်တို့ဝင်ကြည့်လိုက်အောင် Heroku open နဲ့ကျွန်တော်တို့ဝင်ကြည့်လိုက်အောင်ဒါဆိုရင် browser ပွင့်လာပါလိမ့်မယ်ဒီ URL မှာကျွန်တော်တို့ရဲ့ app ကအခု run နေပါပြီဟုတ်နော်ဒါကျွန်တော်စောစောက local host မှာ run ပြထားတဲ့ app ပဲကျွန်တော်ရဲ့ဒီ URL မှာpublicly access လုပ်လို့ရပါပြီပြီးတော့သူကကောင်းတာကတခါတည်းဒီ SSL ကသုံးပေးထားတဲ့အတွက်ကျွန်တော်တို့က HTTP တွေမဟုတ်ဘဲနဲ့ HTTPS ပါတခါတည်းဖြစ်သွားပါတယ်အဲ့တော့ကျွန်တော်တို့အခုဒီမှာမြင်ရတဲ့အတိုင်းပါပဲapplication က successfully deploy ဖြစ်သွားပါပြီအဲ့တော့ကျွန်တော်အခုပြောပြချင်တာကတော့တခြား application တွေအတွက်ဆိုရင်လည်းကျွန်တော်ပြောပြခဲ့တဲ့ steps တွေအတိုင်းပဲလိုက်သွားလို့ရပါတယ်အဓိကကဘယ်မှာကွဲပြားသွားမလဲဆိုရင်ကျွန်တော်တို့ရေးထားတဲ့ application ပုံမူတည်ပြီးတော့ကျွန်တော်တို့တည်ဆောက်မဲ့ docker file ကပြောင်းလဲသွားနိုင်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ဒီ docker ကိုနည်းနည်းလေ့လာထားပြီးတော့ကျွန်တော်တို့ application နဲ့သက်ဆိုင်တဲ့ docker file တွေကို create လုပ်ပေးရပါမယ်ဒီ online ကနေလည်း documentation တွေဖတ်ပြီးတော့ကျွန်တော်တို့ application နဲ့သက်ဆိုင်တဲ့ docker file ဘယ်လို create လုပ်ရမလဲဆိုတာကိုလည်းလိုက်ရှာလို့ရပါတယ်ဒါဆိုရင်တော့အားလုံးအဆင်ပြေမယ်ထင်ပါတယ်ကျွန်တော် link တွေကိုလည်း share ပေးထားပါမယ်အခုဒီကြည့်ပေးလို့အတွက်အားလုံးကိုကျေးဇူးတင်ပါတယ်